အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မှမျှဝေပေးခြင်းနဲ့ကျောင်းရလေးကတော့ကျွန်တော်တို့ English beginner သမားတွေအတွက် daily learning for English ဆိုတဲ့ T-Flash app လေးနဲ့ကျွန်တော်တို့မိတ်ဆက်ပေးခြင်းပါတယ်ကျွန်တော်တို့ဒီ app လေးကဆိုရင်ကျွန်တော်တို့ beginner သမားတွေအတွက်အရင်လည်းအဆင်ပြေတယ်လို့ကျွန်တော်အနေနဲ့ယူဆပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ English လေးလာမှုနဲ့ပတ်သက်လို့ပေါ့ကျွန်တော်တို့ YouTube မှာ channel တွေတော့အမျိုးမျိုးအသီးသီးရှိပါတယ်ကျွန်တော်တို့ထပ်မကတက်တဲ့တော်တဲ့ဆရာမတွေပေါ့နော်ဒါပေမဲ့လည်းကျွန်တော်တို့လိုအခုလက်ရှိမှာဖုန်း internet ဘေးတွေဈေးကြီးနေတဲ့အချိန်ကာလကြီးတစ်ခုမှာကျွန်တော်တို့တွေကဒီ line ပေါ်မှာလွယ်လင်းတစ်ခုတင်ဖို့ပြုဖို့ဆိုတာကအချိန်ကာလအဖြစ်ကောเนาะအတိုင်းအတာမျိုးမျိုးကြောင့်လည်းပေါ့เนาะအဆင်မပြေတဲ့သူတွေရှိကြပါတယ်အဲ့ဒီအတွက်ကိုကျွန်တော်ကဒီ daily learn English ဆိုတဲ့ app လေးနဲ့ကျွန်တော်မိတ်ဆွေတို့ကိုမိတ်ဆက်ပေးခြင်းပါတယ်ဒီ app လေးကတော့ကျွန်တော်တို့ဖုန်းထဲမှာပေါ့နော်ဒီ app လေးထဲမှာပေါ့နော် file လေးတွေကိုကျွန်တော်တို့ down ပေါ့နော် down ပြီးသွားလို့ရှိရင်ကျွန်တော်တို့internet ချိရအချိန်ပေါ့နော် wifi လေးတွေရတဲ့အချိန်မျိုးအဲ့လိုအချိန်ကမှဒီ app လေးတွေကိုကျွန်တော်တို့ file လေး down ပြီးသွားလို့ရှိရင်ကျွန်တော်တို့ညအရောက်ဝင်တဲ့ခါပဲဖြစ်ဖြစ်ကျွန်တော်တို့အားတဲ့အချိန်လေးမှာဒီ app လေးနဲ့ပြန်လည်ပြီးတော့ကျွန်တော်တို့ English စာကိုကျွန်တော်လေ့လာလို့ရပါတယ်ဒီ app လေးကိုလက်ရှိကျွန်တော်အသုံးဝင်မှုကျွန်တော်ဝင်ပြပေးပါမယ်ဟုတ်ကဲ့ဗျဒီမှာဆိုရင်တော့ video lesson တွေပါတယ်ဗျ audio lesson ပါတယ်ဗျ speaking ဘိုင်းပါတယ်ဗျ essential phrase တွေပါတယ် essential words တွေပါတယ်ပေါ့နော်ကျွန်တော်ဒီ video lesson ဆိုရင်လည်းပဲနော်ဒီ video lesson ကိုကျွန်တော်တို့ wifi ရတဲ့အချိန်ခါမျိုးနဲ့အင်္ဂလိပ်နဲ့အနံ့ကောင်းကောင်းရတဲ့အချိန်ခါမျိုးမှာကျွန်တော်တို့ကယာလီလေးဒီထဲမှာ file လေးကို down ထားပေါ့နော် down ထားပြီးတော့လို့ရှိရင်ကျွန်တော်တို့အားတဲ့အချိန်မှာဖြစ်ပေါ့နော်ကျွန်တော်တို့ပြန်ပြီးတော့လေ့လာလို့ရတယ်ပေါ့နော်ဒီ video lesson လေးတွေကဆိုရင်ကျွန်တော်တို့အထောက်အကူအရင်ပြုပါတယ်အခုဒီမှာဆိုရင်လည်း introduction ပိုင်းပေါ့နော်ဒါလေးကိုကျွန်တော် Unit 1 Introduction Okay. Dialogue 3 Are you Mr. Thomas? Yes, I am. Thank you for coming. Of course. Would you like a glass of water or a cup of coffee before we begin? No, thanks. I'm fine. All right, then please come with me. Sure. အခုလိုပေါ့နော်ဒီ dialogue selection အပိုင်းလေးတွေเนาะကျွန်တော်တို့ဒီဖုန်းထဲမှာကျွန်တော်လေ့လာလို့ရပါတယ်ဒီအဲ့ဒါလေးပြီးသွားလို့ရှိရင်ကျွန်တော် audio lesson ဆိုတဲ့အပိုင်းလေးတွေလည်းရှိပါတယ်ဒီမှာ audio lesson ဆိုတော့သူ့ရဲ့ title နဲ့ပတ်သက်ပြီးတော့ပေါ့နော်သူကကျွန်တော် gradient ပိုင်းလေးဆိုရင်လည်း gradient ပိုင်းပေါ့နော်ကျွန်တော်တို့ဒီမှာ where are you from do you speak English what's your name asking for directions I'm hungry but do you want something to drink that's too late choosing a time to meet when do you want to goဒီမှာပေါ့နော်မျိုးမျိုးပေါ့နော် ordering food ပေါ့နော် now or later do you have enough money how have you been ပေါ့နော်အစရှိသေးပေါ့နော်ကျွန်တော်ဒီမှာသူ့ title လေးနဲ့သူကျွန်တော်တို့ conversation ပိုင်းလေးတွေကိုကျွန်တော် dialogue လေးတွေကိုဝင်ပြီးလေ့လာလို့ရပါတယ်အခုဒီမှာဆိုကျွန်တော်ဝင်ပြပေးရမယ်ဒါဆိုရင်ဒါသူတို့ English speaker တွေပေါ့နော်ပြောထားတဲ့ accent တွေပေါ့နော်ဒါဆိုရင်လည်းကျွန်တော်တို့ဖွင့်ပြပေးရမယ် Excuse me do you know how to get to the mall Sure I used to work there Go straight for about a mile then turn left at the light the mall will be on your right Do you know the addressကျွန်တော်ဒီပုံမှာပေါ့နော်နောက်ထောင်ရေးဆိုရင်လေးတွေကျွန်တော်မြင်လာပြီဆိုရင်ဒီမှာကျွန်တော် speaking ဘိုင်းကိုသွားလို့ရမှာ speaking ဘိုင်းမှာဆိုရင်သဘောတစ်ခုကတစ်ဖက်လူကအခုသဘောတို့မှာအဲ့ကျွန်တော်တို့ပေါ့နော်ဒီတစ်ဖက်ကမေးတယ်ပေါ့နော် Excuse me do you know how to get to the mall ဒါဆိုဒီအောက်ကအပိုင်းကဒါကိုပြန်ဖြည့်ရမယ့်အပိုင်းပေါ့နော်ဒါသူတို့ record နဲ့ဖမ်းပြီး stop point လေးပေးထားပါတော့ Sure I used to work there go straight for about a mile then turn left at the right the mall will be on the right ဆရှိသေးပေါ့နော်ဒါမျိုးလေးတွေကျွန်တော်တို့ပြန်ပြီးမှဖြည့်လို့ရပါတယ်ဒါကတော့ကျွန်တော်တို့ဒီ English စာလေ့လာမှုအပိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါလေးကို3-4 လလောက်ပေါ့နော်အမြဲတစေကျွန်တော်တို့လေ့လာသွားမယ်ဒီဒါလေးကိုကျွန်တော်တို့လေ့ကျင့်သွားမယ်ဟေးဆိုတော့အတိုင်းအတာတစ်ခုရောက်လိမ့်မယ်လို့ကျွန်တော်အနေနဲ့အားလုံးကို recommend ပေးခြင်းနဲ့ပေါ့နော်ကျွန်တော်ကိုယ်တိုင်ကဒါလေးကိုလေ့လာနေရပါတော့အားလုံးလည်းကျွန်တော်နဲ့တူတူ beginner သမားတွေဒီ app လေးကိုအသုံးတည့်တယ်ကြားနေတယ်ဆိုရင်ပေါ့နော်ကျွန်တော်ရဲ့ဒီ channel ကို like and subscribe လုပ်ပေးပါကျွန်တော်နောက်ထပ်အသစ်သောအကြောင်းအရာတွေကိုလည်းဒီနေ့မှာမျှဝေပေးမှာမလို့ကျွန်တော်တင်တဲ့ဗီဒီယိုလေးတွေကိုလည်းအများတစ်စေကြည့်လို့ရအောင်ကျွန်တော်ရဲ့ notification ခေါင်းလောင်းလေးကိုလည်းနှိပ်ပေးကြပါအောင်လို့ကျွန်တော်တောင်းဆိုပါတယ်အားလုံးပဲမင်္ဂလာပါ see you next time